一个梦一眨眼抓紧了。啊！我大快动作，对，这娘我咋哎？妈耶！也骂你要干的路，这家白没妈妈欺负我身上的，现在呢？都是我自己来，别人来不养嘛。哎，俺让你把外卖给我，我给我不不。哎，牛皮多啊嘞！牛皮啊，一下谁谁来？谁谁来嘛？到内幕嘞？蚂蚁老板骂我没妈妈背上内幕说，俺说毛家家受不了不？啊！把大概念略一略，你呀，咱不拉大念，你呀，咱没。哎呀，累死了，咱那边就改造那样。不要不要。好吧，你确实能啊，大人呀，给你们学生有主。那毛家，他妈，放假我都没做，出差没？我出差了一回，我话完嘞，人民也是留留的家伙。学生有主那天他们去了五所也没嘞，给你们班的咱们六所那不管辛苦他们嘞。以前啊，俺六年家伙嘛，连六点没他来的睡。我妈被叫到来哄吧。你看我刚去，你看我来了吧，是吧？我妈我跟伢最来不一样了，是吧？我心情不，我靠不了了。
ဟုတ်တယ်ပါဗျာ။အဲ့ဒီမှာအောင်းတော့တယ်။ဒီလောက်ချင်းလက်မှတ်ထိုးပိုင်းသမုတ်နေလုံနေဦးမယ်။မင်းကြောက်ခွာတော့မှာနော်။ဟုတ်ကဲ့ကိုရင်းကားခေါ်ပြီးဒီကားကိုမအောင်လို့လောက်ထားလိုက်ကောင်းတော့ဒီကားမှာချစ်ပစ္စည်းပုံသိမ်းပြီးလောတာလေးတော့ခိုင်းတော့ဒီညမှာသိအောင်ပါပါပါကျွန်တော်လိုက်ပါတော့ဟုတ်ကဲ့တော်တော်မရတော့သိဆင်းသိကြThank you.
ကယ်ဒမီရွှေစင်ရုပ်တုပေါ့ဒါဒါမင်းမီးရဲ့ကယ်ဒမီရွှေစင်ရုပ်တုထဲเสียงโบยามนี่ล่ะตะมีกังเข้าไล่จ้ะตะมีဆုံးရမ်းရှိပါ။ဟာ။ကျေးဇူးတင်ပါတယ်ဒေါက်တာ။ကျေးဇူးတင်ရမှာကျွန်တော်မဟုတ်ဘူးပြ။ဟောဒီကမြန်သားရဲရင်ဟောပါ။ဟော။ तू ကကားထဲကနေပြီးတော့ကယ်တင်ပြီးအဆေးရုံကိုအချိန်မီပုံနိုင်တယ်လို့ခုလိုလက်ရှင်းတော့။ဟော။ကဲကျွန်တော်လည်းတခြားလူနာတွေကြည့်ကြစီတော့ခွင့်ပြုပါဦး။ဟုတ်ကဲ့ပါဒေါက်တာကျေးဇူးတင်ပါတယ်။ဟိုဘက်ကမှရှိပါတယ်တင်စာ။ तू ကနည်းနည်းထန်ရပြင်းတော့ဖူရီတရီမရသေးဘူး။အဆောင်ဝင်ကြီးတွေကတော့တေချာကူတာပေးနေပါလေ။အော်တင်စာအပြင်မှာဂျာနယ်လစ်တွေရောက်နေလို့တင်စာတရီရလာပြီဆိုတဲ့အကြောင်းကိုတော့ပြောလိုက်အောင်မယ်နော်။အလီခဏလို့။အော်အေးအေးသာတော်တော်မင်္ဂလာပါကို။အော်မင်္ဂလာပါကို။ကဲအားလုံးရဲ့ဆူတောင်းပေးမှုကြောင့်ပြည်သူချစ်တဲ့မင်းသမီးပန်းတင်စာမျိုးကိုသတိရလာပါရဲ့။သူ့ရဲ့အသက်အန္တရာယ်ဘာမှဆိုရင်ကြမရှိတော့ဘူး။ဟုတ်ကဲ့ပါကို။မင်္ဂလာသတင်းပါ။အခုမင်းသမီးပန်းတင်စာမျိုးအသက်အန္တရာယ်လွန်မြောက်သွားအောင်မင်းသားကိုညီခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။အဲ့ဒီသတင်းလေးကိုကျွန်တော်ပြည့်ပြည့်စုံစုံလေးပြောပြပါပါ။ပြောရမယ်ဆိုရင်တော့အဲ့ဒီနေရာပြကျွန်တော်ကဟိုဘကိုးဘက်ကိုအောက်လို့ထွက်ဖို့သွား။ဟုတ်ကဲ့ပါ။အဲ့မဲ့အကြောင်းမျိုးမျိုးကြောင့်ဗျာမရိုက်ဖြစ်ပဲနဲ့ဒီကိုပြန်လာပါလေ။အဲ့ဒီပြန်လာတဲ့လမ်းမှာပဲမင်းသမီးပန်းတင်စာမျိုးရဲ့ကားလမ်းပိတ်ပြန်ဝင်တိုက်နေအောင်ကျွန်တော်တွေးလိုက်ရတယ်။ဟောအဲ့ဒီအချိန်မှာကျွန်တော်အရန်စိုးရင်သွားတယ်ခါ။အဲ့နဲ့ကျွန်တော်လည်းစေယုံကောင်ကိုဖုန်းဆက်တယ်။အပြီးတော့သူ့မောင်လေးနဲ့သူ့နဲ့အဲ့ကားရကန်ဆွဲထုတ်ဆွဲထုတ်ပြီးစေယုံကောင်ကိုတင်ပြီးဒီဘေးကိုကျွန်တော်ခိုင်းစေယုံထီလိုက်ပို့ပေးခဲ့ပါမယ်။ဟုတ်ကဲ့ပါဘူး။မင်းသားမင်းသမီးရဲ့မောင်လေးဆုံးသွားပြီဟုတ်ပါတယ်။ဟုတ်ပါတယ်။သူစေယုံရောက်တော့အသက်မရှိတော့ဘူးဗျာ။ကိုမျိုးဟုတ်ကဲ့ကောမင်းသမီးရဲ့ကျမ်းမာရဲ့အချင်းဒီတိုးတက်မှုသိကျင်နေဆိုရင်ကျွန်တော်စီအချင်းမေးဖုံးဆက်ပြီးဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ဒီသတင်းကိုလည်းအခုပြည်သက်တွေအများဆုံးသိအောင်ကျွန်တော်ဖော်ပြပေးပါမယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဖြေပေးလို့မင်းသားကျွန်တော်ချန်နယ်လေးအထူးကျေးဇူးအားကျွန်တော်လည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်တို့ခွင့်ပြုပါအောင်ဟုတ်ကဲ့ကျေးဇူးတင်တယ်ပါဟုတ်ကဲ့မင်းသမီးပန်းတင်စာမျိုးတက်အောင်မင်းသားရဲ့ရင်ခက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 ်တယ်လကအချွန်သမားကွာပနာဝင်ယူတဲ့အကိုဘာရီဒေါသထွက်နေရလဲအကိုတောက်ခေါက်တန်ကိုပြီးပြီပြန်ကြားလိုက်တယ်ဘာမှမပေါ့ဒီတရင်ညောင်ဒေါသထွက်နေရအောင်ဒေါသမထွက်ပါနဲ့ကိုရနာမည်ကြီးမင်းသမီးဆိုတော့လေနာမည်ဝင်ယူခြင်းကြမှာပေါ့
ดูนี่อะดีโลบาเว้ยกูเอ้ยพาเลยอะกูว่าอ๋อเนเมก้าวอยู่จินโลล่ะมินทมี่โอเกเก้เลยสุดะอติ่มัดผู่ดาคันจินโลล่ะพาเนเมก้าวโลจินโลบ่ผู่อะเช่ไม่ใช่แม้แต่บางได้โหก่องาทอดทอดงาอติ่มัดผู่เลยปฏิณาไม่ใช่หรออติ่มัดผู่เลยไม่คันจินโลงาตบ้อจ่าเลยมินทมี่โอหาเกตีวินจ่าดาวเว้ยหาจินะพี่อ่ะဆိုလဲပြီးတာပါပဲကိုဟာအမှန်တရားဆိုတာဒီနေ့တော့ပေါ်လာမှာပဲနီအခုလိုမျိုးအကိုဒေါသကြီးထွက်နေတာအကိုပြင်းမန်းတာပေါ့အဖြူကတော့လीအကိုရဲ့ပျောက်သွားတဲ့ကန်နွန်ကင်မရာလေးကိုပဲနှမျောတယ်ဘာဖြစ်လို့လဲဆိုတော့အဲ့ကင်မရာထဲမှာဟိုမကူရသေးတဲ့အဖြူပုံကြီးအများကြီးပဲသမီးဒီဆွဲကြိုးလေးကသမီးခွဲကန်းနဲ့မဝင်ခင်သမီးလက်ထံမှာချစ်ချစ်ပါအောင်ဆုပ်ထားတယ်။လောက်ကလေးနဲ့ဆွဲကြိုးအပိုင်းပြက်လေးလေး။အာသာသောသမီးကိုကယ်ရဲလို့သမီးကြောက်ကြောက်လန့်လန့်နဲ့ဆွဲမိဆိုရဆွဲလိုက်ပြီးတော့သမီးလက်ထံမှာပါလာနေတူတယ်မေ။မောင်ရရင်ကကဲလာတာဆိုတော့မောင်ရရင်ဆွဲကြိုးဖြစ်မှာပေါ့သမီးရေရော့ရော့သမီးလေးပဲတင်တာနော်ဟုတ်မယ်ဒီကနေကောင်းနေပါဟုတ်ကဲဒီကပြောနေကြအောင်မိမေဆရာဝန်ကြီးကိုမေးဆရာရှိကိုတော့လာမယ်နော်သမီးတင်လာတဲ့တပ်ကဲတပြည့်အတွက်ကျေးဇူးတင်ပါတယ်။ကျေးဇူးတင်တယ်ဆိုတဲ့စကားအရန်သစိမ့်ဆန်လို့ပါတယ်တင်တာ။သစိမ့်ဆန်နေဆိုရင်လည်းကိုယ့်ရဲ့အတတ်တကယ်ကျေးဇူးရှင်ကိုကျေးဇူးတင်ပါတယ်ဆိုတဲ့စကားလေးတစ်ခုနဲ့မပြောဘူး။အရန်ရရင်ကြောက်သွားမှာ။ဟုတ်ပါပြီ။ကိုကတော့တင်စားရဲ့အတတ်ကိုကယ်ခွင့်ရတဲ့အတွက်အရန်ဝမ်းသာနေမိတယ်ပေါ့လား။ကိုယ့်ရဲ့ဘဝမှာအပျော်ရွှင်ရဆုံးကျင်းနဲ့အားရမှုဖြစ်ရဆိုလူဆောင်ချက်တစ်ခုပဲပါဒါဆိုဘာလို့စဉ်းစားနေလဲဘာလို့စဉ်းစားလဲဒါဆိုလည်းကိုကုန်းကတော့ကိစ္စလေးရှိလို့ထားလိုက်တယ်နော်ဒါဒီကြောင့်ပါပြန်လုပ်ပေးမယ်ပြန်မကုန်းလည်းနာမည်ကောင်းရဖို့အခွင့်ရေးရဖို့ဆိုရင်သူတပားကိုထိုးချဖို့ဝင်မလေးကြတဲ့လူတွေလောကကြီးမှာအများကြီးပဲတားရဲ့အဲ့လိုလူမျိုးတွေကြောင့်သာတာဒေါသဖြစ်နေမယ်ဆိုရင်တဘာမှဆက်လုပ်ဖို့ရှိတော့မှာမဟုတ်ဘူးအဲ့တော့ခေါင်းထဲမှာဘာမှမထားနဲ့ဒါလှုပ်ဆရာရှိတာဒါဆက်လုပ်ဟုတ်ပြီလားအမေရလေဗျာဒါမှဆက်လုပ်ဖို့အတွက်ကင်မရာမှမရှိတော့တာအမေตาบาเซลโลออกมาเลยตามุนี่ตรงอ่ะมะเมต้าเอาไว้ไปท่าได้ซวยโจเนี่ยล็อกเก็ตนี้โอ้ไม่ย้อนดุโลตาเซเรนสังวนออนตรงอ่ะมะเมไว้ไปท่าได้แคนนอนกล้องนี้โอ้เลยตาอายะไม่ย้อนเลยเปียไม่ย้อนน่ะไม่ย้อนน่ะพอตาเองดังแม้ลูกอัตตะจังโอ้แกตินไล่နိုင်เนี่ยมนต์ญาติกู้ตัวเนี่ยซาเองบ้าไม่เจอป่ะล่ะป่าวตามุนี่ดิแทบไปยောက်ลาออกมาแล้วซาไอ้ดอตาหลุดเนี่ยกล้องนี้ก็เมียมวยนี่แหละสั่งไว้ไปมาป่อตามินทมี้เนี่ยอะคาเดมี่ช่วยเสื้อทุกเลยเปลี่ยนไปไล่อ๋อโอเคมั้ยเสร็จจ้ะป่ะโหตาตุรีเนี่ยเสร็จตวยพี่แล้วตัวเนี่ยตะเซนตาส่งเสริมตาไปไล่ป่ะเอ๊ะก้าวเลยก้าวเลยอ๋อตาโหกล้องวินตูได้ขอตัวอ๋อเนาะโอเคมั้ยอะดออีพี่บาลุไปยามเลยเฮ้ทมี้โหดินี่จุชิไม่ตั๊วอูล่ะဟုတ်ဒီနေ့ကျူရှင်မတက်အောင်တော့ရဲ့။အော်အဲ့ဆိုရင်အန်တီကိုလေဈေးလေးဝယ်ပေးပါလား။ဟုတ်တားပေးမယ်လေ။အကူရောဘာမှမအောင်လဲ။မမတော့ပါဘူး။အမေခန်းတာပဲတို့ပြလိုက်ပါ။
သူတွေရဟာဝင်းရင်မင်းရယ်ကွာဘုံမဆက်ပါမဆက်နဲ့ဘယ်ရလဲလားမင်းလူပဲလားဘုံနဲ့ဆက်လို့မရဘူးကွာဘုံလိုက်ရတော့မင်းသိတဲ့အတိုင်းပဲဟေးအဲဘောက်ကြာနေရတယ်ကဲဆိုဘာကိစ္စလဲငါကင်မရာစလုံးအသိဝင်မလို့ကွာအာမီလက်ခဲ့ပြီကွာဖေးဟိုမင်းကန်တော့ကင်မရာကြီးကအကောင်းကြီးသေးတာပဲဘာဖြစ်လို့အသိဝင်မှာလဲအေးအဲ့ကင်မရာကပျောက်သွားပြီဟမ်ပျောက်သွားပြီဖေးဝင်မပျောက်သွားတာလေကျွန်တော်ကထားလိုက်ပါ။ညဟင်မင်းကိုပြင်သွားမလို့လား။အေးကွာငါအပြင်သွားမလို့။အားရဒီလိုလောက်ပါလား။မင်းကင်မရာဝင်မယ်ဆိုရင်ငါအပြင်သွားမလို့။မင်းတစ်ခါလေးလိုက်ခဲ့လိုက်။မင်းကငါအပြင်သွားရင်လိုက်ဝယ်ပေးလိုက်နော်။ဟုတ်ပြီတင်တယ်။အဲ့ဆိုတစ်ခါလေးလိုက်ชุดเดียวกูตะเถินตั้วอยู่อ้าหยอดูแล้วว่าเมนกล้องอันนี้กูซ้ําแน่นี่แหละงาชุดนี้มาเมนดับบ่ไล่ได้อ้าหยอก้าวเลยเนาะโอเคครับพี่อ๋อโหอะติดไว้แล้วกล้องอ๋อเมนอ่ะดีเห็นมาเลยกว่าอ้าอีลั่นไล่ดาว่างาโหมาเมิกันอ๋อเมนถ้าเราลงว่าไม่ขึ้นน่ะกูบะลောက်ที่ฉิดเลยสรเอากูยินคว้ไปตะเตียมายอมมาเมนกลีสรอะฉิดขันยาบ่เลยดล่ะပြန်ချစ်ဖို့အတွက်ကြတော့အများကြီးတွေ့ရတယ်။ဟာ။ကျွန်တော်ကလည်းညမ်းကောင်းနေ။နော်။ဟုတ်လား။ကဲဒီဝစ်ဆက်တွေကနော်နောက်ပစ္စည်းမှာဆက်မယ်။နော်အခုစင်းဆက်ငါးအောင်ရိုက်မယ်။နော်အဝတ်စားလေးဟာပြီ။ location ဟိုဘက်ကိုပြောင်းမယ်။你我表达是的你表达的你往表达的你那三三的表达的我不知道我要的怎么话一句都拿得没呀给表把表买ခုဂျာနယ်တွေမှာခက်စားနေတဲ့မင်းသမီးပန်းတင်စာမျိုးကိုမင်းသားရရင်ကယ်လိုက်တယ်ဆိုတဲ့ဟုတ်တယ်လို့မင်းထင်လားဟာအဲ့တဲ့ရဟုတ်နေတာပဲလေကွာမဟုတ်ဘူးကွာဟမ်မင်းသမီးပန်းတင်စာမျိုးတို့ကားထဲနဲ့ဆွဲထုတ်စေယုံကားစီဖုံးဆက်စေယုံကားရောက်လာတော့စေယုံကားပေါ်တင်ပေးတာအဲ့ဒါတွေမင်းသားချင်းချင်းမဟုတ်ဘူးမင်းသားချင်းရစေယုံကရောက်ခံပြီးမှရောက်လာတာကွာပြီးတော့မှအဲ့စေယုံကနောက်ကနေသူကတိုက်သွားတာဟာဖေအဲ့ဒါဆိုရင်မင်းသမီးပန်းတင်စာမျိုးကိုစေယုံကပေါ်ရောက်တဲ့အထိကဲခဲ့တာဘာလို့လဲကွာငါပဲဘာမင်းဟုတ်လားဝင်ဟုတ်တယ်အဲ့နေရာမရှုကြီးအလှတက်ပုံနဲ့ရိုက်ပြီးတော့ပြန်လာမှာကားစီကလမ်းပြတ်တစ်ပင်နဲ့ဝင်တက်နေတော့မတွေ့ရပါအဲ့ဒါနဲ့ငါကူညီပေးလိုက်တာကားထဲမှာမင်းသမီးပန်းတင်တာလို့တက်ရောက်တယ်မဟုတ်နောက်တဲ့အဖို့တက်ရောက်တော့ပါသေးတယ်ဟဲ့ဝေးရင်မင်းပန်းတင်စာမျိုး crazy ဖြစ်တယ်ဆိုတာငါသိရတော့ရအဲ့ကြောင့်မင်းအခုလို့စိတ်ကူးနေရင်မင်းပြောမှငါသိတယ်ဟမ်တနောက်ဆံမဟုတ်ပါဘူးကွာငါမနောက်ပါဘူးငါတကယ်ပြောနေတာပါအဲ့ဒါဆိုရင်ပန်းတင်စာမျိုးနဲ့ကြံတဲ့သူတွေလက်ခံဖို့အတွက်မင်းမှာဘာတတ်တည်ရှိလဲရှိတာပေါ့ကွာဘာကင်မရာပျောက်သွားတာလဲအိမ်နေရပဲကွာမင်းသားရဲရင်နဲ့ရှူတင်အဖွဲသားတွေပြန်သွားတော့မှဘာကင်မရာပျောက်နေတယ်ဆိုတော့ငါသိလိုက်ရအဲ့ဒါနဲ့ကွာငါရဲ့ဖေးဘက်ဝန်ကြီးကိုကြည့်လိုက်တော့ကင်မရာမတွေ့တော့
တရငါအဲ့အဲ့ကိုယူကြည့်လိုက်တာအဲ့ဒီအဲ့ထဲမှာအကယ်ဒမီရွှေစင်ရုပ်တုရှိနေတယ်အကယ်ဒမီရွှေစင်ရုပ်တုဟုတ်လားဟုတ်တယ်အဲ့ဆိုအဲ့ရုပ်ကအခုဘယ်မှာလဲအဲ့ရုပ်ကကားစီမှာပါဟေးကွာမင်းနဲ့မင်းသမီးပန်းတင်တာမျိုးရှူတယ်ဟာတော့ပြင်မှာတည်လို့ရှိရင်အဲ့ရွှေစင်ရုပ်တူကိုမပြန်ပြီးယူလာပါလေကွာ။ဟေ့ဟိုရဲ့အဲ့ဆိုရင်ဒီအဖြစ်ပြက်တွေကိုပန်းတင်စာမျိုးမင်းပြောပြမှာလား။အဲ့တော့ငါစဉ်းစားနေရပါဘာ။မင်းသားရဲရင်ကအချောင်သမားအခွင့်အရေးသမားကွာ။အဲ့တော့ရောကွာမင်းသမီးတည်အောင်ငါပြောပြခြင်းလေရအောင်အာကြေကြေဆိုတော့ရင်းကြည့်ပါဦးကွာ။ဟေ့။အဲ့ဒါဆိုရှင်ကွာ။မင်းအခုလောလောဆယ်မပြောနဲ့ကွာ။ဟိုငါနဲ့မင်းနဲ့ထက်တိုင်မယ်ပဲကွာ။အေးစီစဉ်းစားပြီးမှပြောပြတာကောင်းမှထင်တယ်ကွာနော်။ပြီးပါကွာ当嘛，等我买点物事，先拿回来有啦。不好意思啊，这咱那天没对路吧，咱当嘛嘛。别啊，明天不好讲嘞，中午拿回来。对啊，俺们咱个八公皮皮明天八塞。你买啥来了？他修电话呀，他修的么个八片，俺可又没塞回呀。明天没有，俺快么当嘛呢？他帮我讲一路，俺马上来收银，俺当嘛来。明爸妈明天路明天也问表咋讲么些。မင်းကောဘာကောင်လဲလို့မေးတယ်ကွာမင်းအဆင်တန်းမရှိစပြီးမိုက်ဆိုင်လာအေးငါကမိုက်ရင်ချင်းမိုက်ဆိုင်မယ်ကွာမင်းတို့အချွန်သမားမဟုတ်ဘူးမင်းတို့အခွင့်အရေးသမားမဟုတ်ဘူးမင်းဘာစကားပြောရဲကျွန်တော်တို့တောင်းဝန်ပါဗျာဒါကျွန်တော်တကယ်ချင်းပါဟိုကျွန်တော်ရှုပ်ပြီးတော့ဓာတ်ပုံရဖို့ခေါ်လာတာဗျာတူရင်မင်းလူတော်တော်မိုက်ဆိုင်နေကွာဟုတ်ကောမင်းဘယ်လျှောက်သွားလဲဟုတ်ကဲ့ဒီတော့ခုနောက်ထွက်သွားတဲ့ကောင်မင်းသိလားလမ်းတော့တွေ့လိုက်အေးအဲ့ဒီကောင်ဘာကောင်လဲဆိုတော့ငါသိချင်တယ်ကျွန်တော်စုံစမ်းပြပါသူရင်းမြင်တာကြောင့်ပေါ့ကွာမဟုတ်ရင်တော့ငါအဲ့ကောင်တတ်ဘူးယင်းမင်းလည်းဒေါသအထိမ့်ပါကွာမနေ့ကဖြစ်တဲ့ပြဿနာပါလေမင်းရဲရောဘလောက်ပဲမကျေနပ်ဖြစ်ဖြစ်shooting လို့လူအများကြီးရှိမှာတော့မင်းမပောက်ကွဲသိမ့်ဘူးကွာပြီးတော့မင်းရမ်းမျက်နှာတံမိုးထားပါတယ်ဆိုတော့ပန်းတင်စာမျိုးရဲ့ရှိမှာဖြစ်တော့ပူဆိုးတာပေါ့ကွာအေးပေါ့ငါလည်းအဲ့လူလေးမျက်နှာကိုမြင်လိုက်ရတဲ့အချိန်မှာငါတော့ဆိုင်ထိလို့မရဘူးကွာမနေ့ကဖြစ်တဲ့ဖြစ်စဉ်ကိုစဉ်းစားကြည့်ဒီကွာအဲ့ကောင်ပန်းတင်တာမျိုးရှိတော့ဟောဘလိုက်လိုက်ပေါက်ပြတယ်ကွာမနာလဲပါတယ်ကွာမမင်းကိုပြောချင်တာလေအခုရဲရင်နဲ့မင်းနဲ့ကြားမှာဒီကိစ္စတက်ပို့ပြီးကြီးလေးတဲ့ပြဿနာတခုရှိတယ်ကွာအဲ့ဒါကိုဘယ်လိုဖြေရှင်းမလဲဆိုတော့မင်းအရင်စဉ်းစားအခုလုံးလုံးစင်မှာမင်းနဲ့ရဲရင်နဲ့ကြားမှာဘာပြဿနာမှကြီးကြီးမားမားဖြစ်စေချင်ကွာနားတော့အဲ့ဒီကောင်လူနဲ့ဝင်လို့ထားတဲ့ကိစ္စမရှားရအောင်ပါခေါ်ထုတ်ပါရအောင်ဘာတင်ရတော့ရဲရင်ကအသက်တကယ်ကျေးဇူးရှင်ဆိုတဲ့နာမည်ကောင်းလက်မှတ်ကိုကန့်ပြီးတော့ပန်းတင်စာမျိုးရဖို့အတွက်အပိုင်ချုပ်နေတဲ့ပုံပဲ။အဲ့ဒါဆိုလို့ရှိရင်တော့ဒီကိစ္စကိုအမြဲဆုံးဖော်ထုတ်မှဖြစ်တော့မယ်ကွာ။ဝေး
ရဲရင်ကိုမင်းရဲ့ပြိုင်ဖက်အဖြစ်သတ်မှတ်လိုက်ပါဒီဆွဲကြုံလေးကြောင့်ရင်းရင်ဘာမှမပြောဘူး။ तू လေဘေးမှာဘာကျိုးမှဆွဲတတ်တယ်လို့မဟုတ်ဘူး။အဲ့ဒါမျိုးတွေဆွဲဖို့ဝါသနာမပါဘူးလို့လည်း तू ပြောဘူးလေ။ဒါဆိုငါ့ကိုကားထဲကဆွဲထုတ်ကယ်ခဲ့တဲ့လူဟာ तू မဟုတ်ရဲ့လား။သမီးအမရှိမေထိုင်စင်းစားနေရတယ်ကျွန်တော်လည်းသမီးကိုမမီပြောစရာရှိတယ်။မောင်ရဲရင်ကသမီးနဲ့ဆက်ဆက်ဖို့အတွက်မမီကိုပြောလာတယ်သမီး။သမီးဆန္ဒရော။ဟုတ်ပါ။သမီးလက်မခံချင်ဘူးလေ။ဘာဖြစ်လို့လဲသမီးရဲ့။မောင်ရဲရင်ကသမီးအသက်ကိုကယ်ခဲ့တယ်။အသက်သခင်ဂျေဆုရှင်ပဲ။သူသမီးကိုတကယ်ကယ်ခဲ့လားမကယ်ခဲ့ဘူးလားဆိုတာမသိကြသေးဘူးမင်းသမီးမှာတန်တရားဖြစ်စရာရှိနေတယ်သမီးရဲ့စိတ်ထဲမှာဘလူတန်တရားတွေရှိနေလို့လဲဟုတ်သမီးနောက်တော့ပြောပြပါမယ်မင်းရဲ့ရင်းရင်ကသမီးအသက်ကိုကယ်ခဲ့တာတကယ်ဆိုလို့ရှိရင်တော့သမီးသူ့ကိုလက်ထပ်ပါမယ်မဟုတ်ဘူးဆိုရင်ရောမဟုတ်ဘူးဆိုရင်တော့သမီးအသက်ကိုကယ်ခဲ့တဲ့လူကဘာတူလဲဆိုတာသမီးသိအောင်စုံစမ်းမယ်ပြီးတော့မှလည်းသမီးဆုံးဖြတ်မယ်မင်းအခုတော့ရဲရဲကန်းကန်းအောင်သမီးလက်မခံဘူးလို့ပဲပြောလိုက်ပါမင်းရေနော်အေးပါသမီးရေဒီနေ့ပြောလိုက်ပါမယ်မင်းစကားပြောရင်မပြောချင်ဘူးပြောစရာအကြောင်းလည်းမရှိဘူးငါရှိရဖယ်နော်ဖယ်နော်ဒီတကယ်မဖယ်ဘူးပေါ့ကဲမဖယ်ဘူးဒီသားကရိုးနေပြီနင့်ရဲ့စိတ်လေးကိုနည်းနည်းလေးရှင်းမပြောရတော့ခဏလေးရအောင်နော်ငါလက်ကိုလွတ်နော်လွတ်လာမပြောစကားကိုနင်းနားတော်ပြီမယ်ဆိုရင်နင်းလည်းမပြောဘူးလွတ်လာအဆင်ပြေတော့တော်တော်လူဘာဝရဲကောင်းမယ်အေးဘာလို့ချင်းလို့ပါနော်ပြပြလိုက်ဒီစီးရဲ့နည်းလမ်းမျိုးတွေလည်းပြပြလိုက်ဟဲ့ဆိုတဲ့အတန်ကြာရနေမင်းတို့တွေကအမေမကြည့်ကြဘူးအာကိုးခြင်းစိတ်ထဲမရှိဘူးအဲ့ဒါကြောင့်ငါတို့ကအလုံးနဲ့ပဲတက်တည်ပြချင်ဒီကလပ်ထဲမှာတောင်းရမှာပူရပါငါသိနေတယ်ကျုပ်တို့အလုံးပေးပြီးဘာမှတော့လို့မရတော့စိုက်ပါကုန်ကျွန်တော်ပြည်သူတွေတကယ်ဒုက္ခရောက်တဲ့အချိန်မှာရဲရလာခဲ့တော့
不用来又变了，这人用尽不去。你话没有？明天俺来你的岗里不对，别家岗里。没对哟，一路来明天嘛啥不对呀？你看他一岗里没对的，二岗里你有对你的路牌了。你就是俺的一片，少不了你那对面有来了。我没听哪位说。你怎么？你看就是俺那边了，二路边第二条边的家。好得哩，人家来一路二路第二条边的家有啥？那我掉他们边的哈。啊，哦，一边话一边过边子啊，跑妈咪去啊，哦，第二天没边子去，过来就哩。嗯，过啊，一边拉么就危险嘛。我了么好吧，我啊，我阿妈阿妈收了吧，我阿奶奶在路上拿就危嘛，喏。啊，过得个点啊喏，过干嘛得回来比手？一边我把他妈屋子弄得不严边没呢？再到一边没，再没，你干嘛在那把他妈屋子弄啥一边没做啊？你们好懂。哥啊，你都帮我一边看路嘞。嗯，没得米半点啥没有。哦，哥啊，半点啥没有呢？有钱赚一笔不？好啦。嗯，好的。Hello， 魏岩。Hello， 你在那边？对呀，没么那边，俺也来个过。俺那兄弟在开来个呀。哦，我没耶，跟米学生有路吧？开有个侬呀。哎，就那个了，兄弟。哎，俺是哪位侬呀？哦呀，没哪个你我空车这边侬。哎，再来不等于侬？哎。这个我的朋友多啊。对吧？啊！那今天兄弟们所以要的吧？这卡里张路线，爸爸兄弟们有看啥了？今天嘛，一家呢？好点点啊！我嘞，等下我对呀没？谁他妈倒闭哦？今年过年。阿拉百姓嘛，表没带了。哈。No， 我得给表娘了吧？我老板在等着呢。Sorry， 爷爷，阿弟表来收留钱呢，要拿看啥路面的？阿姨叫你，那表妹那也来找呢。表妹，等咱们表奶收留的，给我表了吧？哦，等啥也，给人米交出表的给少，估计是干嘛没回答的？
တော့ကိုယ့်ရဲ့တပည့်တွေကိုလည်းနေရာနဲ့မှရှာပြီးတော့စုံစမ်းခိုင်းတာလေ။ကျေးဇူးတင်ပါရဲ့။ဘာမှမပူပါနဲ့။သင်စားရဲ့အကယ်မီရုပ်ထုပြန်ရအောင်ကိုအားလုံးတောင်းအောင်ဟာအခုမှပဲတကယ်ကိုရုံသွားတော့တယ်ဝင်ဒီအဖြစ်မှန်တွေကိုဖွင့်ချလိုက်လို့ရတယ်အားလုံးပွက်လုံးရိုက်ကုန်မှာတော့အမှန်ပဲကွာပြီးတော့ပြဿနာတွေလည်းအများကြီးတက်ပါမင်းလည်းအရန်ကိုနာမည်ကြီးသွားမှာတော့ဟဲ့ဟာနာမည်ကြီးကြလို့မဟုတ်ဘူးကွာအခုလို့ကူညီကယ်တင်လိုက်ရတဲ့အတွက်လဲမင်းသတိပန်းတတာမျိုးစီတာငါဘာမှမလုပ်ချင်ဘူးမလို့ခြင်းဘူးဆိုတာပန်းတင်စာမျိုးလို့နိုင်ငံကျော်အကယ်ဒမီမင်းသမီးတယောက်ရဲ့ဘဝနဲ့တာမန်လူတယောက်ရဲ့ဘဝအရန်ကိုကြွားချတယ်လို့မင်းရဲ့မသိစိတ်ထဲမှာထင်နေလို့မင်းမမျှော်လင့်ရဲတာလေကွာအမှန်တော့လေပန်းတင်စာမျိုးကိုမင်းလောက်နှစ်သက်ဆွဲလန်းတဲ့လူမျိုးငါတခါမှမတွေ့ဘူးလေဒါတော့တငယ်ချင်းဟာအမှုပညာရှင်တယောက်ပေါ်မှာသူ့ရဲ့ပြိတ္တတယောက်နေနဲ့နှစ်သက်ဆွဲလန်းတဲ့သဘောပါไอ้ทาไลบ่าวกว่างาတော့လीဒီအဖြစ်ပြက်ကိုအမှန်တရားငါဖော်ထုတ်ခြင်းတယ်တကယ်ချင်းအဲ့ဒါလည်းမင်းငါ့ကိုထင်တယ်လို့မျိုးပန်းတင်စာမျိုးအတိအမှတ်ပြုခံနေလို့မဟုတ်ဘူးတကယ်ချင်းပြီးတော့ तू နဲ့နီးစပ်ခြင်းလို့လည်းမဟုတ်ဘူးရဲခြင်းလို့လူလိန်လူညာအခွင့်အရေးတမားတရားလက်ထဲကိုပန်းတင်စာမျိုးငါမထည့်လိုက်နိုင်ဘူးကွာပြောရမယ်ဆိုရင်တော့တငယ်ချင်းဟာကိုတကယ်မျက်နှာတက်မိုးထားတဲ့အရာတစ်ခုလူစုတစ်ခိုးတယောက်လက်ထောင်ကမထဲလိုက်ချင်တငယ်ချင်းဟဲ့မင်းလည်းငါတစ်ခုလောက်တော့မိတာရက်ခံချင်တယ်တငယ်ချင်းဟာဘာများလဲကွာဒီအကယ်ဒမီရွှေစင်ရုပ်တုမင်းသမီးပန်းတင်စာမျိုးလက်ထောင်မရောက်သေးပဲနဲ့ဒီတရေကိုမင်းမရေးပါနဲ့ကွာဒါတော့မင်းတော့ဘဝပဲလို့ရခြင်းရတော့သူတွေမင်းဒီလိုခေါ်တာဗျမင်းသားနဲ့သိကြည်တာမဟုတ်ဘူးပြဿနာဖြစ်ဦးမယ်မင်းရတော့ဒါရက်လေဗျဘာမှမဖြစ်ပါဘူးဗျတိတ်မှုပါเออบ้ามาผิดเนาะบ้ามาผิดบ่วะนี่ตะคู่ผิดโหลชูเตียนอ่ะเป็ดกว่ามินตาอยู่ยั่วมั้ยเนาမင်းတို့မင်းစကားပြောချင်တယ်ကွာပြောလေငါလည်းမလိုက်ခဲ့ဘူးရှာတယ်နေဘာတရားထိုင်ပြီးတော့လာတယ်ဆက်ဆက်လိုက်ပါမယ်နော်ဟုတ်ကဲ့ဒါပါဩရှင့်ဟုတ်ဟုတ်ကဲ့ကျွန်တော်လေဘာလဲဟိုတနေ့ကိစ္စကိုပြောမလားကိစ္စမရှိပါဘူးကျွန်မစိတ်ထဲမှာဘာမှမထားပါဘူးဟုတ်ကျွန်တော်ခုပြောမကိစ္စအဲ့ထက်ကိုအများကြီးရေးကြည့်တဲ့ကိစ္စကိုပြောချင်တာပါဟိုဖြစ်နေလို့ရှိရင်ကျွန်တော်ချင်းလေးနဲ့တော့ပြေးပါလားဩရပါတယ်ပြောပါဘာပန်းတင်စာရဲ့အကယ်ဒမီရုပ်တုကျွန်တော်စီမှာရှိနေပါတယ်ရှိဟေးရောင်ဘေးပါလားနောက်ဆက်ငါနောက်ဆက်တာဒင်းသမီးနဲ့အရေးကြီးကိစ္စပြောတာရှိတယ်ငါလာဒီအကယ်ဒမီရုပ်တုကိုခိုးရတော့ခိုးမလားမင်းကမစော်ကားနဲ့ငါတခိုးမဟုတ်ဘူးကွာဟာဖေဒီကောင်တခိုးဖေဒီကောင်ဖက်သွားကျဲကျဲခိုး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 ခို
ဒါဆိုလို့ရှင်မင်းသမီးရဲ့အကယ်ဒမီရွှေစဉ်ရုပ်ထုကိုပြန်လေးမပေးပြခဲ့ဘူးပေါ့မပေးပြခဲ့ဘူးမင်းဒါမင်းသမီးကိုတိတ်စားရှင်းပြပြီးတော့မှပေးမလို့မရဒါပေမဲ့အဲ့ဒီမှာမင်းသားရရင်ရောက်လာပြီပြဿနာရှာတယ်အဲ့ဒါနဲ့ဒါလည်းဘာမှမပြောပြခဲ့ဘူးပေါ့လေမဟုတ်တာလှုပ်ထားတဲ့လူဆိုတာအရာရာကိုယ်စိတ်ကိုမလုံဘူးပေါ့လောကမှာအပူလောင်ဆုံးခံစားနေရတဲ့လူကြီးသူတို့လိုမျိုးပဲတာဟုတ်တယ်မမေအော်တာမမေတခုပြောချင်တယ်ပြောပါမင်းသမီးကိုလေအကယ်ဒမီရွှေစဉ်ရုပ်ထုပြန်ပေးဖို့ပဲအထစ်ကထားစေချင်တယ်တာဒီထက်ပို့ပြီးတော့ရှစ်ဆက်မလန်းစေချင်ဟောတကယ်တော့နာမည်ကြီးမင်းသမီးဆိုတာကိုရင်းနဲ့အဝေးပါတာရဲ့အထာတဲ့နဲ့တန်ရောစင်နေထိုင်ကိုပဲပင်မဆင်းရမယ်ဒုက္ခရင်းနဲ့ပူလာရမယ်ဒါလေးကိုကိုဘွားနဲ့ကိုအေးချမ်းချမ်းနေစေချင်တာဟုတ်ကဲ့ပါမေမမေဆန္ဒကိုပြောရရင်သမီးလေးဣဖြူပေါ်မှာတိထက်ပူတဲ့တန်ရောစင်မျိုးဒါကိုထားစေချင်အမေရလေကြာဟုတ်ဤပြူဒါတိုင်းညီမလေးတည့်လို့ပဲသဘောထားလေဒါဒီထက်ပို့ပြီးတော့သူ့ဘုံမှာတန်ရုံးစင်ထားရအောင်ပါလားသမီးလေးဤပြူကတော့ဒါကိုအကိုတယောက်ထက်ပို့တဲ့တွေ့တာမျိုးရှိနေတာအမေသိနေတယ်ဒါဒါတော့လည်းမသိချင်တော့ပါဘူးဗျာတေးကြတာတခုကတော့ဣဖြူပေါ်မှာတာညီမလေးတယောက်လိုပဲဒါသဘောထားနိုင်တယ်မမေတော့ခိုးတာတော့မဟုတ်ပဲတင်းစားရဲ့အကယ်ဒမီရုပ်သူကဘာလို့တူလိုက်တဲ့ရောက်လဲဟုတ်ရဲ့သူကြည့်ရတင်းစားကိုတခုခုပြောချင်နေပုံမယ်သူပြောမယ့်စကားကိုလည်းတင်းစားစိတ်ဝင်စားတယ်အခုကသူဘာမှမပြောရသေးခင်မှာရဲရဲတော့ရောက်လာပြီပြဿနာဖြစ်ကြတော့တာပဲဟာဒီလူကောင်မျိုးရဲ့စကားဘယ်တော့တောင်ရောင်းအောင်မလုပ်လို့လဲတင်းသားအကယ်ဒမီရုပ်ထုကိုဘန်းပြပြီးတော့တင်းသားစီကနေငွေကြီးချင်လို့ပဲနေမှာပေါ့မဟုတ်ရင်ဒီကောင်ဘာမှပြောစရာအကြောင်းရှိဘူးလေတင်းသားကိုတွေ့ရတဲ့အကယ်ဒမီရုပ်ထုပြန်ပေးလိုက်ရုံပဲအရင်တစ်ခေါက်တုန်းကလည်းဒီကောင်ယူခွင့်နေပြီးတော့တင်းသားကိုဓာတ်ပုံကြိုက်သွားတယ်ဒီတစ်ခါနဲ့ဆိုရင်သူတင်းသားနဲ့ဆုံတာနှစ်ခါရှိသွားပြီတင်းသားပဲစဉ်းစားကြည့်လေဘာဖြစ်ဖြစ်အကယ်မီရုပ်ထုကိုသူခိုးတယ်လို့တင်တာမထင်ဘူးအကြောင်းတစ်ခုခုကြောင့်သူ့လက်ထဲကိုရောက်နေရပဲဖြစ်ရမယ်ပြီးတော့သူတင်စားကိုပြောမဲ့စကားကိုလည်းတင်စားသိချင်တယ်စိတ်လည်းဝင်စားတယ်ကိုကတော့ဒီကောင်အကယ်မီရုပ်ထုခိုးမှုနဲ့မရှားရအောင်ဖမ်းပြီးတော့ချုပ်ထွက်ကိုပို့ပြမယ်ကိုတော့လည်းမသိဘူးကျွန်တော်အလှတက်ဖို့နေရိုက်ပြီးတော့ကျွန်တော်ပြန်လာတယ်။အဲ့ဒီအချိန်မှာဘပန်းတင်စားမျိုးတို့ကတစ်ပင်နဲ့ခွန်တက်နေတယ်ကျွန်တော်တွေ့ရကြ။အဲ့ဒါကြောင့်ကျွန်တော်ပဲကူညီပေးခဲ့တာပဲ။ပြီးတော့ဘပန်းတင်စားမျိုးတို့ကြီးပေါ်စေယုံတင်ဖို့အတွက်လူနာကောက်ကိုလည်းကျွန်တော်ပဲခေါ်ခဲ့ပေးတာပါ။စေယုံကားပေါ်တီကိုကျွန်တော်ကိုယ်ကနေတင်ပေးခဲ့တာပါဗျာ။အဲ့နောက်ပိုင်းမှာမင်းသားရဲရင်နဲ့ရွှေတင်သားတွေရောက်လာတာပါ။ကျွန်တော်ပြောတကယ်ပါဗျာ
ช่วยเส้นยกตู้ก็ดีกว่าเว้ยอะคู่แหละชุดเลี้ยงลาไปแล้วดีกว่าเล่นหาโจ้ได้ขณะอีกทีจะมาขณะไหนจนเราตะโพหมอบ่ตะย่ามาเลิกบ่เนี่ยจนเรามาพ้าเอาแล้วบ่เลยเค้ามาจั่นตาฤเรามาสิเค้ามาอะกูบ่าไปเปียวๆจนเราตาวินอยากพ้าใส่ตู้ละเด็กอะนี่ไม่เล่าบ่สิคุณน่ะนี่จะบ่ตู้คุณน่ะนี่จะบ่ตู้คุณน่ะห่มห่มไม่เตชาแม้เนี่ยลูกเดียวก็ละแท้กับอยู่พ้าได้มาอูสิไม่มีจนเราตาวินอยากเลิกอะเรา ไอ้หลูดิเค้าไม่เอาเปียมาไม่หมูเปียอำนาจเนี่ยมาผิดกูมั้ยเปียจะตะโพหมูบ่ได้ทาเปียหรอกเค้าไม่เอาหลูเวียนบ่เมียเค้าไม่เอาชิ้นนี่เล้งนี่น่ะกูทกายออกมาสิใส่เล็กๆเนาะไอ้บ่ไม่อยู่ใส่จะแล้วไม่ส่งซ้ําเลยติ๋นซากูอารมณ์ตีบีดออีกอ๋อหลูเล้งติ๋นซาเนี่ยอะคูเนี่ยติ๋นซากูยုံต้วยไปแล้วเล้งญาณนี่ล่ะ ดีโลเนียမျိုးအမိလိုက်လာတယ်မေတ္တာလေးဒီလိုနေရာမျိုးကိုရောက်နေတာအမိအောင်းလို့ရောအဲ့မင်းသမီးရလေးလေအခုတော့ဘာတစ်ခုမှမကောင်းဘူးမပေးဘူးသူ့အသက်ကိုကယ်ရင်ကိုယ်ကယ်မှလည်းဆုံးရှုံးသွားအခုကိုယ်လည်းချက်သေးရောက်နေရပြီ กูโทรไซมันเอาไหลอีพิวโทรซาถอดตาอูกูน้าเลยบาดแมอีพิวเยอำนาจเตียอั่วอักแค่แค่เนี่ยเปซ่หมู่สรเราชื่อมาเป็นบ่ผมไปได้เตียอูนั้นซ้อมมาเลยกันเป อเมซาเลยอะคูโลตวยอะอเมยังน่ะไม่กลัวมึงบ่ได้มีตามมาจากเปลี่ยนลุบมาบ่อเมตาโหลดิอะคูโหลผิดตัวได้ด้วยน้ำไม่สุบดอก ตาชิษะโตมาไอ้เยยสุดแล้วกองเลนเลนหมู่เนี่ยเตียซ้วยแน่อ่ะตาจู้ซ้ําแม่ตาดิกูทุกข์ก็ลွတ်หาลุ่นแล้วไปสิ้นซ้าบ่ะตุ๊เมียเอาเปลี่ยนไปทุกข์ไปแล้วซ้าทีบ่สุดแล้วอาการเตียไม่ท้าบ่นูตาตา อเมริกาซาเดลเนี่ยตัวมันกันซาบาสิเนี่ยตาเนี่ยโหลครับไม่รู้ลูกค้าซาเนี่ยเราตาด้วยเหรอตาเลยเส้นก็หูเนี่ย อเมย์ยังนั่งรู้ยอกอะไรสิรอนอกจากตาสิโอมาลาบ้านเนี่ยอเมย์เนาะตาลีตาพยายามเอาตาพิชิตในมาเลยอเมย์เนาะถ้าเอาไม่บ้ามาเสียมึงกันเนี่ยอเมย์ตาลีอเมย์จะมาอยู่อเมย์กิ้วใส่น้องพี่เนาะอีพิวอะกูไม่ใช่หรอกอเมย์กิ้วใส่ไปเลยบ้า
ကိုအနည်းတော့ဘာမှစိတ်မပူနဲ့နော်အကိုမရှိရောဘူးအကိုကိုသာဒီရဲ့ကျဲမာကြီးကိုပြည့်စုံဆောင်ရှောက်ပေးဖို့အတွက်ပြည့်ပြတ်တောင်းထားပါဒါဒါလည်းကိုကျဲမာကြီးကိုပြည့်စုံလို့ဆောင်တော့ကဲမီတောင်းစိတ်ချပါပြီအမိသားလေးအမိချမ်းမယူအမိကျူဆိုင်တော့အဲ့ကျင်စီပြီကျေးဇူးရွေးပြန်ကြပါမင်းတို့အခုမင်းလို့အတားရှိတော့ရှင်လေဒီရင်းနဲ့မလိုက်တော့တာနော်ဟုတ်ကဲ့မီတောက်စိမ်ပူနေတော့မီတော့ပြီနော်အကိုအဖြူတို့သွားတော့မယ်နော်အကိုကျမ်းမာယူလဲအကိုခရီးဆိုင်ပါနော်ဟုတ်ထော်လေးတော့လဲဘာမှစိတ်မပူပါနဲ့ကျေးဇူးတင်ပါတယ်အဖြူရဲ့မင်းသမီးတို့ဒီကောက်ကားရဲကကဲထုတ်ချင်ဒီကောက်လေမှာဆွဲရတယ်ဆွဲကျိုးနဲ့ rocket ပျောက်သွားအဲ့ဒီဆွဲကျိုးနဲ့ rocket တွေကအခုစပျောက်အဲ့ဒါမင်းသမီးကိုကဲထုတ်ခဲ့တယ်ဒီကတက်တယ်ဖြစ်နိုင်တယ်စီအဲ့ဆွဲကျိုးနဲ့ rocket တွေဘသူစီမှာရှိရဲဆိုတော့အမြန်ဆုံးဆုံးသွားကောဟုတ်ကဲ့စီသူတွေကရှင်းနေငါပြီးတော့ဝေယံမိုးမြစ်လွတ်မြောက်အောင်လေမင်းသမီးကိုဝေယံမိုးမြစ်ကဲခဲ့တဲ့အဖြစ်မှာပေါ့ကြိုးစားနေပြီစီအဲ့တူရင်းဆိုရဲကောင်းမှတ်လောက်သားလောက်လက်စင်ပေးလိုက်ကွာဟုတ်ကဲ့ဆရာဟဲ့အောင်ပီပီရီရောရှိပြီစီကွာစိတ်ကြပါစေဟုတ်ပြီမင်းတို့ရောတင်စားကဘာဖြစ်လို့ကောင်းငင်သေးရလဲ။ဟုတ်အန်တီထင်တာကိုပြောတာနော်။တမီးကတခုခုစဉ်းစားနေတယ်လို့ပဲ။ဘာစဉ်းစားလဲဆိုတော့အန်တီမသိဘူး။ဟိုအန်တီကိုကျွန်တော်တခုလောက်မေးချင်တယ်။မေးလေမောင်ရင်။တင်စားကိုကယ်ခဲ့တဲ့နေရာလေဟိုကျွန်တော်လည်းဘင်းမှာဆွဲထားတယ်ဟိုလော့ကက်ပါတယ်ဆွဲသီးလေးပျောက်သွားတယ်ဟိုအဲ့ဒါ။ဟောအဲ့ပစ္စည်းကမောင်ရဲ့ပစ္စည်းလား။ဟောဟုတ်ဟုတ်တယ်ဟုတ်တယ်အန်ဒီအဲ့အန်ဒီတိလာတိရပါဘောကွယ်တမီးလေးကအဲ့ဒီနေရာအေးဘောခန်းထဲမှာဝင်ခင်လက်ထဲမှာကင်ထားတာအန်ဒီယူထားလိုက်တယ်ဟုတ်ဒါဆိုအဲ့ဒီပြည်စီအန်ဒီထဲမှာပေါ့အာတမီးလေးကိုပြန်ပေးလိုက်ပြီဘာဖြစ်လို့လဲအေးကြီးလို့လားမောင်ရေဟုတ်အေးမကြီးပါဘူးအန်ဒီဟိုတင်းသားလက်ထဲမှာရှိတယ်ဆိုရင်ပြီးတာပါပဲဟုတ်ဒါဆိုကျွန်တော်ပြန်လိုက်ပါအောင်မယ်အေးကွယ်မောင်ရေအဖတ်စတဲ့စေဝတ်တူနောက်တစ်ခါဝေရမွေးမြနဲ့ပတ်သက်ပြီးရှစ်ဆက်တိုးပဲဆိုရင်တိတိပူနာအ
မင်းသမီးပန်းတင်တာမျိုးနဲ့တွေ့ကြလို့ပါရှင်မင်းသမီးကတွေ့ကြတိုင်းတွေ့လို့မရကျိုးချိန်ထားမှတွေ့လို့ရဟုတ်ကျမတို့ကလေကျိုးတော့ချိန်မထားပါဘူးဒါပေမဲ့အရန်ရေးကြည့်ရဲ့ကိစ္စရှိလို့ပါမင်းသမီးကိုပြောပေးပါနော်ကိုဝေရံမိုးမြင့်အမေကတွေ့ချင်လို့ပါလို့အဲ့ဆိုတော့တော်တော့ပြောကြည့်ပြမယ်လေဆန်းတော့ဆောက်ဆရာဝေဟံမိုးပြင်းရဲ့အမေကမမလေးတန်းစာတွေ့ကျင်တယ်လို့ပြောနေဟုတ်ကဲ့မမလေးတန်းစာအိမ်ထဲမှာရှိပါတယ်ဟုတ်ကဲ့ဆရာစိတ်ချပါဆရာမင်းကြီးကမတွေ့ရဘူးလေ။ဝေယံမိုးပြဆိုတာလည်းမသိဘူးလေ။တော့ပြန်တော့။ဟုတ်တာ။ဒါမင်းသမီးကိုထပ်ပြီးတော့ပြောပေးပါအောင်ကွယ်။အန်တီရဲ့ဒါဝေယံမိုးမြင်ဟာမင်းသမီးရဲ့အကယ်ဒမီရွှေစင်ရုပ်ထုကိုကိုးတယ်ဆိုပြီးမတရားဖန်ခံနေရတာပါလို့။အဲသူ့တက်ကိုကဲခဲ့တဲ့အဖြစ်မှန်ကိုပြောပြချင်လို့လာခဲ့တာပါ။တော့ပြီးပြောပေးပါအောင်ကွယ်နော်။ဘာဖြစ်နေလဲဒီမှာသူကမင်းသမီးကိုတွေ့ချင်တယ်လို့ပြောနေတယ်မင်းသမီးကလည်းမတွေ့နိုင်ဘူးလို့ပြောလိုက်ဒီမှာပန်းသင်စာမျိုးဆိုတာနိုင်ငံကျော်အကယ်ဒမီရုပ်ရှင်မင်းသမီးခင်ဗျားတို့တွေ့ချင်တာတွေ့လို့မရဘူးဟာကျမတို့ကလည်းအားအရာတွေ့ဖို့လာတာမှမဟုတ်တာမင်းသမီးကိုကယ်ခဲ့တဲ့ကိစ္စအဖြစ်မှပြောပြဖို့အတွက်လာတာအဲ့မင်းသမီးကိုကယ်ရင်းနဲ့ပဲကျမကိုရဲ့ကင်မရာလည်းပြောက်လက်ဘေးမှာဆွဲထားရဲ့ဆွဲကြိုးလည်းဆုံရှုံအခုအချုပ်ခန်းနဲ့ရောက်တဲ့အစစ်ထိဖြစ်နေပြီဆိုတော့ပြောပြဖို့အတွက်လာတာအတိတ်မှာမရှိတာလာပြောနေစမ်းပါလေဗျာငါတို့ခုချက်ပြခြံရှိရထွားသွားထွက်မသွားဘူးဆိုရင်အိမ်ရှိမှစူပူမှုနဲ့ရဲစခန်းကိုဖုံးစားလိုက်ရင်ခင်ဗျားတို့ဒုက္ခရောက်သွားမယ်မင်းမင်းလည်းမထွက်နိုင်ဘူးပြောပြပြီအနီတို့ပြန်ကြအောင်လာပါကိစ္စအမှန်တန်ကြောက်စရာမှမကြီးသေးတဲ့ကိစ္စဟုတ်တယ်မင်းသမီးပန်းသင်စာမျိုးရဖို့အတွက်မင်းသားရဲရင်ရုပ်မာတဲ့လှုပ်ချက်ပေါ့မင်းသမီးပန်းသင်စာမျိုးကအောင်မြင်ကြော်ကြားရုံနဲ့မဟုတ်ဘူးမြန်အရန်ကိုချမ်းသာဒီကိစ္စကိုကိုတို့အချိန်မီဖောက်ထုတ်နိုင်ကြိုးစားအခုကိုသူရင်းဝိုင်းရိုက်တယ်ဆိုတာလည်းဥပဒေနဲ့လုပ်တယ်ဒီကိစ္စကိုကိုလုံးဘီယာသမားတွေနဲ့သူတို့ချင်းချောက်တိုင်းခေါင်းကုတ်လက်ဆောင်နေလို့ဖြစ်တယ်ကျွန်တော်နောက်မဆုတ်ပါဘူးဒီကောင်နဲ့ချင်းချောက်တိုင်းလည်းကျွန်တော်မကြောက်ပါဘူးဖြစ်ရမှာပေါ်ပေါက်ဖို့အတွက်ဒါနယ်လစ်တယောက်ရဲ့စိတ်ဓာတ်နဲ့ခံယူချက်တိုင်းကျွန်တော်ရှေ့ဆက်တော့ချရပါဘူးသူလေကျွန်တော်တတ်နိုင်တော့ကူညီမယ်အတင်းလာကျေးဇူးပါဘုရားဒါကြောင့်မင်းကလူတည်ခံရပြီးတော့အခုလိုမျိုးဒုက္ခရောက်တာငါတကယ်စိတ်မကောင်းပါဘူးဘာမှစိတ်မကောင်းမဖြစ်နဲ့တည်းရှေ့လျှောက်ကြုံတွေ့ရမယ်ဒုက္ခနဲ့အန္တရာယ်တွေကိုငါတို့ကြံ့ကြံ့ခံပြီးရင်ဆိုင်မယ်ရောအခုဆိုရင်ရင်းရဲ့လုံရက်တွေအယောင်ရုံပါပြီအောက်တန်းကြရကွာဟဲ့ဝင်းငါတို့လေပန်းတင်စာမျိုးမင်ကယ်ရဲ့တယ်ဆိုတော့ဖွင့်ချပြီးရေးချင်နေပြီကွာနေပေါင်းတငယ်ချင်းဟာဒီအမှန်တရားကိုကယ်ရကရှင်ဖြစ်တဲ့ပန်းတင်စာမျိုးလက်ခံဖို့ရေးကြည့်တယ်ကွာသူလက်မခံမနဲ့မင်းမရေးပါနဲ့ဘွာအဲ့တခုတော့မင်းကောင်ကတိပေးဘွာနော်ရအောင်မင်းမရေးစေချင်တယ်ငါမရေးပါဘူးဘွာဒါမဲ့ငါပန်းတင်စာပေးလို့တော့တွေ့မယ်ဘယ်ပါမလားတကယ်ချင်းဟာငါအမေနဲ့အစ်ဖြူတော်မသူ့ကိုတွေ့ဖို့သွားသေးတယ်ဘွာဒါပေမဲ့သူကအိမ်ထဲတော့ဝင်မခံဘူးလေခြံဝရတဲ့မောင်းထုတ်ဖြစ်တယ်အဲ့ဒါတွေကို
ถ้าไม่เอาน้องมาตีเสียจริงๆโหลเปล่าแต่แม้อีผู่ลาเปล่าๆโหลถ้าที่เจ้าอะไรมาตีอ่ะล่ะกว่าอีผู่เรามาแต่น่ะปัดตัดไปแล้วตลอดๆทั่วนี่ล่ะกว่าเฮ้ยอะไรเกษาเลยงาบ้ามาไม่ตีอ่ะล่ะกว่าโอเคตะเนี่ยอะไรเกษาเนี่ยไม่ซื้ออยู่ตะเนี่ยเฉยมาผิดอ่ะมาတော့ตู่ฟ้องจุเสร็จไปมาตั้วมาป่ะ ช่วยซะจิบตะเงินเนี่ยอ้าวรอเล่นตัวเนี่ยตรึกขึ้นยาเลยมั้ยลูกเต็มทีมกว่าเย็นๆตะพัดตะดาตวินสกาดิมาบ้านเต็มซาเมียวตั้วไปแล้วดูเลยกว่าเนี่ยอดิหลุผิดแค่เนี่ยเย็นๆอเล่งญาสกาดิมาเราย่องออกเผาเถอะมั้ยงาปั้นเต็มซาเมียว ไม่อยากจะเอาตัวตุ้ยดีเจ้านี่ฉันก็สติเกราฉันก็สิโกล์กล้องอะเตวนหมดตูยောက်ล่ะในเฉยมาป่ะมะปั้นเตซาမျိုးก้าเนี่ยซွဲထုတ်တဲ့အချိန်မှာသူ့ကင်မရာပြောက်သွားတယ်အဲ့ဒီကင်မရာကိုလိုက်ရှာရင်းနဲ့မပန်းတင်စာမျိုးရဲ့အကယ်ဒမီရုပ်ထုတ်တွေ့ပြီးတော့သူတင်းထားခဲ့တာပါဒီရုပ်ကိုသူခိုးခဲ့ရမဟုတ်ပါဘူး မပန်းတဲ့စာမျိုးတွေ့ရင်သူပြန်ပြေးမှာပါဟုတ်ခဏလေသူပြောက်သွားတဲ့ကင်မရာဘာမျိုးစားလဲဆိုတာကိုသူတွေသိလားသိတာပါဗျာကျွန်တော်ကိုယ်တိုင်ပဲဝယ်ပေးခဲ့တာပါကန်တော့မျိုးစားကင်မရာပါကန်တော့အဲ့ဒါဆိုကျမစင်မှာရှိရပြမပန်းတဲ့စာမျိုးရှိမှာရှိတယ်ဟုတ်လားဟုတ်တယ်ကမ်းမတော်ကရှူတင်ဖွဲ့တွေကကျမကင်မရာဆိုပြီးရယူလာကြတာ တလောက်ဆိုရင်တော့မပန်းတဲ့စာမျိုးဘယ်သူကယ်ခဲ့တယ်ဆိုတာကိုသိလောက်ပြီးထင်ပါတယ်သိပါပြီရှင်သိပါပြီဒါဆိုလို့ရှင်ဒီအဖြစ်မှန်နေအားလုံးကျွန်တော်ဂျန်နယ်ထည့်ရေးကျင်တယ်ဗျာဝေရန်ကတော့မပန်းတဲ့စာမျိုးလက်မခံတဲ့၍မရေးရဘူးလို့ကျွန်တော်တားထားတယ်ဗျာဟုတ်ကျမလည်းအဲ့ဒါတော့မြစ်တာရက်ခံခြင်းပဲကျမလည်းရေးရင်နဲ့ရှင်းစရာကိစ္စလေးရှိနေသေးတယ် ပြီးတော့ကျမဘက်ကလည်းဒီအဖြစ်မှန်ကိုအတည်ပြုဖို့တော့တခုတော့ကြံနေသေးတယ်။ဘာများလဲဗျ။ကျမကိုဝေယံမုံမြင့်အမိနဲ့တွေ့ချင်တယ်။ဟုတ်ကဲ့ကျွန်တော်လည်းပြန်လိုက်ပို့ပြီပါမယ်။ကျေးဇူးပါတယ်။ကျွန်တော်ပြန်ဝင်ပြပါ။ อีบิวอีบิวอ๋อกูตื่นอยู่ป่ะล่ะอีบิวอะม่าไอ้เดบาล่ะอะม่าบางทีสักทีก็แล้วกูอันนี้ด็อกคิวมุชิล่ะเนี่ยม่าชื่ออะไรม่ามีมะก้าวขึ้นมาไอ้นี่อ๋อโหอ้าวน่ะบาเลยเนี่ยม่าเอ้ยโหอะม่าด็อกคิวมุเนี่ยสภาขึ้นมาเปล่าจริงเลยยังเยี่ยจิโลป่ะอ๋อๆม่ายาบาอะสู้ไอ้แก้มมาขึ้นมาถ่ายทําไปป่ะเนาะม่าตัดพอไปแล้วอ๋อ ยีซ่ายะตั๋วพี่เนาะป๊าโอ้ดาบะตุโดโอ้ยชิบะหนาเหมียวหัวตาเอ้ยไปเลยอ่ะ
妈你要干的路，这差百米嘛，把车往身上。现在呢？都是说第一年、第二年来保养嘛。哎，俺说你那保养没有嘛？我没有，我我。ไม่รู้แม่มาเอาแม่มาเป็นซะไหนมุซออะแล้วมองเจ้าๆชูมะรู้บ่ฮะมาเจ้าๆมาแล้วจ้ะเนี่ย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 มาแ
Umi dahsyat siapa orang lari cipi barai kau. Tapi tak mesti tahu. Kali jaya mabe, sekarang tu abi cukup siapa orang piham lalu sekutar. Okay. Umi le ayam, adi tu lari le. Chansang tu apa kan? Umi le ya cukup mabe lain sura ni. Adi tu cawan ni le, hebat ke lagi dah. Oh, ini hari Chansang tu mui ulung alam mabio. Adi tu orang nan ni macam mana tu lagi deh. Tapi adi tu mama ti lagi. Aku sahaja tahu mama mana no adi. Siapa dek? Oh, aku tu mui nara le, ye cilu lara ba. Kau yang mumi dek, tu mui dek ye cilu ba adi. Siapa tu? Tiga malai ya, kau yang mumi yang tiga malai. Okay tu. Tali, saya nak angin terdorong. Tali saya mahu angin ni. Adik kurang wepi tala. Okay, mai. Di kamera ni, aku kamera home hobi jadi ni so. Kamera ni macam ni memory card ni mah. Ibu jadi tala pengen siapa ni? Ama sejauh yang no. Mai yang mana ni mai? Ama, ini ni. Ini kamera ni jauh tu ramah bu mai. Dari masa itu ada spesies yang logak di bawah jauh tu lah. Oh, asu. ขนาดนี้เลยมั้งเนี่ยดูที่จุลินัยเขาเดินมาไอ้เด็กผู้หญิงเรียกเรียกอะไรมาชินเนี่ยน้ำเจ้าเนี่ยเด็กผู้หญิงเรียกปลาลิซี่มาชิวอะไรมาอ๋อไม่ยอมรู้เราไม่เอาเปล่าเนาะเนี่ยมาไอ้เด็กผู้หญิงเรียกเรียกมาชิวอย่างไรอ๋อใช่ป่ะเด็กมี้เด็กมี้ Tak kau kekeh itu ah, kau yang mungkin sudah tiada tu abi. Ini bagus. Ye jila, adik tali cuti yang nyansong lupa bawa. Sejak hari ni, ini ada naik song cuci bawa. Mama, จนเราคู่กันได้ยังไม่เปลี่ยนเดี๋ยวดูดีอ่ะมองวิญญาณเลี้ยวปีสีเลวเวดด้วยชีมงเนี่ยทองเช่าหลังชาเลยดีทำไมตาเลี้ยวทองเช่าอะไรโอเค ทำไมทอดชาบีบอฉันมาเพียงอะไรเธอฮะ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 
Thank you.
မသောက်ဘူးလားဘာဖြစ်နေလဲဘာလို့မပေါ့လဲမင်းညတော့ကဂျေးရဲ့ဖုန်းဆက်တယ်ဘာပြောပါလဲမင်းတို့တမီးနဲ့ဆက်စပ်ဖို့ကိစ္စကိုပြောတာတမီးလုံးဝလက်မခံနိုင်တော့ဘူးလေကားအက်ဆီဒန့်ဖြစ်တော့လေတမီးအသက်ကိုကယ်ခဲ့တာ तू လုံးဝမဟုတ်ဘူးမင်းတမီးအသက်ကိုကယ်ခဲ့တာကိုဝင်းရဲ့မိုးမြင့်ဟဲ့အဲ့ဒီကောင်လေးကသမီးရွှေစင်ရုပ်စုကိုခိုးရမှုနဲ့ထောင်ချနေမှလားဟာဒီလိုလူမျိုးမျိုးစကားကိုမယုံမှန်းတဲ့သမီးရယ်မဟုတ်ဘူးမင်းအဲ့ဒါ तू ခိုးတာလုံးဝမဟုတ်ဘူးအခုထောင်ကြတာလေ तू မတရားခံလိုက်ရတာသမီးရဲ့အသက်တခင်ကျေးဇူးရှင်ဟာ तू မှ तू အစ်စ်ပဲမမေရယ်ဟုတ်ရဲ့လားသမီးရယ်ဟုတ်တယ်မမေလုံးဝသိကြတယ်တမီးစီမှာရှိနေတယ်ဆွဲကြိုးအပိုင်းပြက်ကလေးကသူ့ဆွဲကြိုးပဲသူ့စီမှာလည်းအဲ့အပိုင်းပြက်ကလေးရှိနေတယ်မမေအခုသူ့မိန်လဲသူ့သားထောင်ကြတဲ့စိတ်နဲ့အဲ့ရတော့ဘုံဘုံလဲနေပြီမေတမီးသူ့ကိုလွတ်အောင်တမီးစ조사မမေရယ်ပြီးတော့သူ့မိန်တို့လည်းတမီးမှာတာဝန်တွေအများကြီးရှိတယ်ကိုဝင်ရထောင်ကြအောင်လှုပ်လိုက်တာရဲရင်မဲမင်းအော်မေဒီကိစ္စမှာဘာမှဝင်မပါပါနဲ့တော့တမီးပါသားတမီးကြည့်လို့မဲမင်းအေးပါအေးပါအေးပါတမီးရဲ့မလေးမမအန်ဒီသက်တာလားယဒီလိုပါပဲမမရေအစားတော့တိတ်မစားနိုင်ဘူးအန်ဒီတော့တင့်တော်မဲ့စားကြရတော့မဝင်လာတယ်ပြီးတော့ဒီနေ့ပါရကူနဲ့ချိန်ထားတဲ့အထုပ်ပူစိတ်ကောင်တော့အောင်မယ်မြမလေးလည်းလိုက်ခင်နော်လိုက်ခင်မယ်လေမမမမအိမ်ထဲဝင်ရေအန်ဒီသက်တာရေးလားယသက်တာပါတယ်တမီးရေဝေးရနေဒုက္ခခံပြီးနေ့တိုင်းလာမနေပါနဲ့သမီးပင်မမအပင်မမဝန်ဒီရဲ့သမီးခုလိုလာနေရလဲလေကိုဝင်မုံမရသမီးရဲ့အတန်းတခင်ကျေးဇူးရှင်မလို့လာတာမျိုးမဟုတ်ပါဘူးအန်ဒီရဲ့သမီးအန်ဒီကိုလေတကယ်ကိုတန်ရုံးစင်ရှိလို့ပါအန်ဒီကလည်းသမီးလေးကိုကိုရဲ့သမီးအရင်လေးလိုချစ်မိပါတယ်သမီးလေးကိုလေနမကြီးမင်းသမီးဆိုပြီးမာနာကြီးမယ်လို့အန်ဒီကထင်နေတာအမကြီးမင်းသမီးနဲ့လူပါပဲအန်ဒီရဲ့ဘာမှမထူပါအောင်။အော်အန်ဒီကိုဒီနေ့ပါရဂူနဲ့ပြပေးဖို့အတွက်သမီးချင်းခဲ့တယ်။အန်ဒီကိုခေါ်သွားပြီးတော့တခါပြန်ပို့ပေးရမယ်နော်။တက်တာနေပါပြီသမီးရဲ့။ဟိုအဲ့တော့လည်းလေတားလေးတွင်စိတ်ထိခိုက်ပြီးဖြစ်သွားတာပါ။အန်ဒီကိုစိတ်ကိုဖြေရမှာပေါ့။ကံကြမ္မာရဲ့အနည်းငယ်ရောဘယ်သူရှောင်လွှဲနိုင်မှာလဲ။ဒါတော့ပေါ့အန်ဒီရဲ့။ตมี้อันดิเยจ้ํามาเยတော့ก้าวดูซีซินไปเปียซะอันดิเยอะอะเนาะละขันไปบ่เนาะเอ้บ่กวยตมี้เลียซินน่ะอันดิไม่ยินเนาะบ่าวโหมะแน่เปลี่ยนหนองมาเลยตมี้โกวยามุ้มเมียนท่าวันซาตั้วตุ่ยบ่ซีซินท้าดิเยต้าเลียวท่าวันซาตั้วตุ่ยมั้ยหึตมี้นี่แหละตึดดอบ่มะล่ะตมี้เยอืมคาลุไม่ตื่นตัวมาแล้วอันดิเอ้โหตะมี้แลตู้ก็ตื่นขึ้นเลยโหป่ะฮะอ่ะล่ะสรุปရှင်เนาะอะกูก็ยังเปี่ยวมาเว้ยอะกูอ่ะเลยมะม่าก็ยังตบอจ๋าพี่รอตู้แท้ปုံไหนมาสรุปရှင်เนี่ยมะม่าปုံนี้ยิ่งไปกัดท่าอ่ะโหพี่รออะกูอ่ะเลยมะม่าโหตึกๆเลยจိတ်ไปขึ้นนี่ล่ะแม่จ๋าเราบ่ลงลาตื้อแล้วจริงกูเหยมุ้มเหยโชเปียเสียอะไรสิลูกอ่ะฉันบ่เอาไม่จ้าจิฉันเค้าเหมียวกุญญีแก่ล่ะซีซนามามันเนี่ยกุญญีไปแก่ล่ะเนี่ยฉันมาบ่หม่อลิ้นแจ้มมาไม่สิดาแม้ไอ้อโจซะก็ฉันกูถองแน่ยောက်นี่ကျွန်တော်ထောင်ကြတဲ့အမှုကလည်းခိုးမှုတယ်အဲ့ဒီအမဲဆက်ကြီးက
चुनाव भाव में प्यामी प्याप प्याप पीलू जाम हम हो ऐसे पुसूरा चुनाव में चुनाव सही जा ऐ यारे लेनी आ गोया मुझे खजा रहा हूँ चुनाव ना ले बारे टाइमे खुलूं यू गोया मुझे ठाउं जा दो रहा हूँ चुनाव भामा मत ले आ गया क्यों आ रहा हूँ अरे कैरी में शुरू दिन यूट्यूब आ क्यों आप आए ना क्यों आप जैसी बे क्यों आप तो बहुत दूर सोलोशी चौको बतूम आप त्याग स्वरूप जाओगे हो बारे जमा अरे कैसा हो ले प्यार में पीछे बोल रहा जमा चूसा ले बारे चूसा ले भामा ठू मामा हो पाओ चनो ठाउंजा भी तो आई बे चनो मिले ये यारे लेनी भी बे तारे आलूवा भी तो आई बे प्यार थाले पर खम्या आज नट खूब प्योलाई में खम्या चनो जी हो नट खाला मुट्टी बाने खम्या लाटू ले खम्या आज उठा टू मामा खाना सा हो यार, ना तू भाभी रहा। ये बात, ये ढाबे रहा यार। तू जमा हो डरो से ना नहीं बंद है। ना उठा लाम तू बाने लूँ ले प्यार लाई थे। तू मेरे को लो ये यारे ले ले आओ ती बिरो। तू से मेरे को पियने ले पियने में है बिया। ती कहाँ तू मेरे बिहान चे डाले। जमा ना ले बारे। तू तामी ने आज तयों से अटेंड कर ले जमा नहीं नहीं आए आज हम लोग अंडी जमा इतने गांव बोट वाले जमा अस्वाम हो चूसा नहीं रहा अरे वो मैं पहले सामने तू मैं पियोगे ना यो जिन ले मैं यहाँ ले पाऊँ तो मैं पियोजे यहाँ ही ले जमा मैं पियो पाऊँ शे तो खूब आवे तू अकुल ठाम जा दो रा, जमा जाम हो बुशरा हुए तीजे चले, ते कई सारे आनों, शेरी में सीजे दो रा, चनो ती बारे, चनो वाई जाए बीरो छेन छाव दो रा ले, शेरी पसंद बी बीरो खाएंगे रा बे, चनो मत दे छोरो शीनी बाबे, पूरीरो खाए लो, चनो चूजा ने बाबे मैं पाने सामने तू लुहा तो जू मारे लुहे तू ये अटा जी भी जू मारे जान्या को ये मुन्ने नो दुखा यावा जमाने को ये मुन्ने नो अजान से मुकाम से यारे जमा तू अजान ने तना रहे शे ตีซอกกูปุ๊บเลยเนี่ยเปียกูอยากทําอะไรตะมาละชื่อปุ๊บเลยเนี่ยไม่เปียวไล่ตะมาชื่อลงว่าละไม่ทันน่ะชื่อใส่กูเย็นเนี่ยเนาะตีซอกกูไม่รู้เปียวไล่กันเลยตีซอกตึกกูเก๋เฮ้เนี่ยเจื้อดูตะมาโดดว่ารออะไรโดดว่ารอชื่อบลาบเลยเนี่ยมีหันซอกโจซาโจซาอะมาเตียซาตะเนี่ยรอป่อละล่ะเว้ยมันล่ะตีซอกกูซี้ยุ่งดีไล่โบเลยซัว อารมณ์ตีบ่เว้ยหมอไอ้อำมันเตียเนี่ยบลูมาพ้งกันหลุไม่อยากเอาดิล่ะฮ่าๆๆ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 
ပြီးတော့ဒီအမှန်တရားကိုဖော်ထုတ်ဖို့အတွက်ကြိုးစားနေတယ်ဂျာနယ်လစ်ကိုကြတော့လူမိုက်တွေငါပြီးဝိုင်းရပြီးချင်းချောက်ခိုင်းနေ
chi ye lou ya ka tai ao dan cha lo ne tai yau ma lo a chi ye ma chi lo lu myo ne zama lou ma ma pat ta chin chi na na le zama ma chi chi bian no William มวยเหมือนสวยเลยก่อท่องแท้ไม่ใช่เป็ดเช่นไม่อยากมาเสียอ่ะเจ้าเป็ดอูริชอบเปียวนี่แหละลูกเตียวโคตัดไปอซาผ่าวผู้สวยด้วยในกิจสารมาไม่เข้าตากว่าเอ้อะคูเรามิ้นโตตุเรยสวยเลยก่อวายโทษในกิจสารมาคายเลยสวยอซาถั่วนี่มิ้นโลลอดตาต้องไม่จอกกว่าเสียแล้วที่ตุเรยสวยเลยก่อไม่เลื่อยฮู้เสียอ่ะโหอนุญาตตะเรยเราผิดเลยลูกเว้ยปู่กินตะเรยเราสวยเราไม่เลื่อยอะคูแล้วเราดีไซน์อ่ะซะเต็มจริงไม่จริงไล่นี่ดิเอ้อะคูมาไอ้มัดดิอารมณ์เป็ดซี้ตัวไปมาบ่าเลุยามาแหละเลุยาเนี่ยนี่สิบาเปล่าจ้ามาบ่าเลุยามาแหละเลื่อยๆเลยบาเสียอ่ะเสียอ่ะปั้นน่ะမျိုးလိုချင်တာမှာကားတင်ပြလိုက်ရုံပဲတီနီးอ่ะခက်ဆက်ဆက်မယိုးတဲ့နီးဟုတ်တယ်မမိုက်လိုက်တော့ဒီစက်ကောင်းတဲ့အချမ်းချမ်းမျိုးလဲမရှိတော့ခုချက်ချင်းအကောင့်တက်ပေါ်ပြီးတော့ဆွဲလိုက်တော့ได้ไม่ว่าตาไล่ตาอีฟิวอีฟิวเลยยังว่าตาเว้ยดีล่ะงาหมูอัตถกูอยู่กันวนน่ะไหนรู้ห่าดอดีล่ะบ่ตาลิเยดาลิตะมี้ลิปั้นตินซาจู้ซาไปลูกเว้ยผิดมั้ยห่มเลยกูเนี่ยมะม่าลิไม่ลุ่ลุ่อ๋องจู้ซาไปมั้ยลูกกระดิเบด่าตอรออีฟิวตู้จองก็แทบไม่เปียวเน่งามาจ้าจิงว่ะตู้เก๋แก่มิรุงารุมีตาตู้เป้เสร็จไล่ยาเลยอะหมายอีเบလူကြီးတွေပြောတဲ့စကားတိတ်မှန်တယ်။ခြေနှချောင်းမကဲကောင်းဆိုအမှန်ပဲ။ဒါဒါထင်မှနေပြီ။သမီးလေးပန်းတင်စားဒါထင်လို့မျိုးမဟုတ်ပါဘူးဒါရဲ့။ဒါကိုထောင်ဝန်စားသွားတွေ့တော့ကလေဒါပြောလိုက်တဲ့စကားတွေကြောင့်တော်တော်လေးစိတ်မကောင်းဖြစ်နေကြတာဒါရဲ့။သူ့တော့ထောင်ဝန်စားလာတွေ့တာကိုအမေသိတယ်ဟုတ်လား။သိတာပေါ့ဒါရဲ့။သူကအမေစီကိုနေ့တိုင်းလာတယ်။အမေကိုလည်းအထုကုဆရာဝန်ကြီးနဲ့ကုပေးတာ။အမေခုလိုတက်တက်တာနဲ့နေလာနိုင်တာလေ။သမီးလေးခရုဆိုင်နဲ့စောင့်ရှောက်ပြီလို့သားရဲ့။ဟုတ်တယ်ကိုရဲ့။ငါတော့မမလေးရိုးသားဖြစ်နေစိတ်ဘောရအရန်ကောင်းတာပဲဒီလား။အီဖြူ။နေရပါသူ့အပါနေပြီလား။ဟုတ်လား။ပါနေပြီကိုရေးပါနေပြီ။အခုချိန်မှာဆိုလို့ရှိရင်လေမမလေးအကိုပြောလေဘာဖြစ်လဲ။ तू အောင်ပါဖြစ်လဲပြော။ဟောအကိုမမနဲ့တွေ့ဦးမှာပဲအဲ့ကြမ်းမှာဒီမှာပေါ့။ကဲဒါ။ရင်မိုးချိုလိုက်။ตาซาบ่มีตะคูสุเซนทาไล่เนาะมาကျမပထမဆုံးချိန်တွေ့ကြရတာကိုရရှင်းပြတာကိုကျမလက်ခံလိုက်ရမှာအဲ့ဒီချိန်တော့ကျမဘာမှအမှားမှန်မဆုံးဖြတ်နိုင်မယ်တွေ့ဝေခဲ့တာကျမရဲ့အားနည်းချက်ပါကျွန်တော်နားလဲပါတယ်ဗျာခုတော့ကျွန်တော်ပို့ပြီးနားလဲသွားပြီ
ကျမရန်ဝန်တာသွားပြီကိုရေကိုရေကျမကိုအထင်လွဲပြီးခွင့်မလို့နိုင်ပါဘူးကျမဆိုးရင်နေတာကျွန်တော်ဘက်ကခွင့်မလို့နိုင်စရာအကြောင်းမရှိပါဘူးကျွန်တော်အမေရဲ့ကျမကြီးကိုအထူးဂရုပြုစောင့်ရှောက်ပေးတဲ့အတွက် ကျေးဇူးတင်ပါတယ်ဆရာတော်နဲ့မှာပန်းတင်စာမျိုးရဲ့တွေ့ဆုံမှုဟာကျွန်တော်တို့ကတော့ကံမကောင်းဘူးဗျာကျွန်တော်ဘက်ကပေးဆက်မှုတွေအများကြီးရှိခဲ့တယ်အဆိုးဆုံးကတော့ကျွန်တော်အမေရဲ့ကျမ်းမာကြီးထိခိုက်သွားတာပဲဒီမှာစိတ်မကောင်းပါဘူးကိုရေ အန်ဒီကိုလာပြီးပြုစုဆောင်ရှောက်နေရဲဆိုတာလေကျမရဲ့အမအတွက်ပြန်ပြီးပေးဆက်ရုံတသက်မဟုတ်ပါဘူးအန်ဒီကိုကျမရဲ့မိခင်တယောက်လို့တန်ရုံးစင်တွင်နေမိရလဲပါပါတယ်ခင်ဗျားကိုကျွန်တော်တခုလုံးမေတ္တာရက်ခံပါရစေအဲ့တန်ရုံးစင်ကို ချက်တော့ပြစ်လိုက်ပါဗျာကျွန်တော်နဲ့ခင်ဗျားရဲ့တွေ့ဆုံမှုမှာနောက်ထပ်ကံဆိုးမှုတွေကိုကျွန်တော်ထပ်ပြီးမကြုံကျင်တော့ဘူးဗျာကျွန်တော်တို့မိသားစုဘဝလေးအေးချမ်းသာနေပါစေအပန်းတင်စာမျိုး ပြန်ပါတော့ဗျာရှင်ကျွန်တော်အနည်းငယ်တောင်းလိုက်ပါတယ်ကောင်းပါပြီအိုးကိုရင်ပြန်စီစီနေဆိုရင်ကျွန်မပြန်ပါမယ် ဘာလို့နင်ထုတ်လိုက်ရလဲဟုတ်တယ်အီးဖြူအခုတည်းမဟုတ်ဘူးငါဘဝထဲကငါနှင်းထုတ်ပလိုက်တာသူနဲ့ငါနဲ့ကပေါင်းဆက်လို့ရနိုင်မှသူတွေမဟုတ်ပါဘူးအဆင့်တန်းချင်းကအများကြီးကွာခြားတော့မှာလေ ဆက်ပြီးတော့ပတ်သက်ဆက်နွယ်နေမယ်ဆိုရင်ငါပဲဒုက္ခရောက်မှာပူလောင်မှုတွေကိုငါဆက်ပြီးတော့မခံစားနိုင်တော့ဘူးပါဟုတ်ပါတယ်ဒါပေမဲ့မမပန်တနာပါတယ်သူတော်တော်လေးခံစားသွားမှာ Thank you.
နဲ့မပန်းတင်တာမျိုးတွေ့ဆုံသွားတယ်။အဲ့ဒါမကောင်ဘူး။ကိုကြီးကညစီစီနေဆုံးတယ်။မပြတ်ပါနဲ့။ကျွန်တော်လည်းပြန်လာပြီဆို။နောက်ထပ်ကဆိုးလို့ဒီတော့ဘယ်တော့လို့ဒီမှာရှင်းတဲ့စကားမပြောချင်ဘူးဖဲ့ခဏလောက်စကားပြောပြပါကွာဟိုကိုကအခုချိန်မှာအရှုံးသုံးမတယောက်ပါတင်စားကိုလက်လွတ်အဆုံးရှုံးမခံနိုင်ဘူးကွာဟိုကိုရဲ့အချက်ကိုလက်ခံပေးပါကွာဒီမှာရှင်းပို့ရရှောက်ပြောမင်းလေရှင်းကျွန်မလုံးဝမချစ်နိုင်ဘူးဖဲ့ရှင်းရနေတင်စားရှင်းကျွန်မရှင်းတော့မဟုတ်ဘူးဒီချိုလီယာကိုနဲ့မင်းဘဝအတွက်အမှတ်တရပစ္စည်းလေးပါတင်စားတကယ်တော့မင်းကကို့အိမ်မက်ထဲကနတ်သမီးလေးပါအခုလို့တွေ့ဆုံပြီးချစ်သူတွေဖြစ်ခွင့်ရလိမ့်မယ်ကိုမျိုးလင့်ရဲခဲ့ဖို့တင်စားတကယ်တော့ကိုမင်းကိုသိချစ်ခဲ့ไอ้ตุรินเปียวเฮียบ้านเนซาမျိုးเย็นเย็นတော့ก้าတင်ပြေးသွားပြီกว่าဟာเฮียမမလေเย็นเย็นတော့ไล่ကြည့်နေတယ်ငါလူတယောက်ငါ့ကိုဖုံးဆက်ပြီးအကြောင်းကြားတာပဲกว่าမှော်ပြီးကိုခေါ်ွားတာတယ်เฮียအဲ့ဒါမင်းရဲ့အမှတ်လင်းလန်းစုံတာစောက်နေกว่าငါမှော်ရာနေတဲ့ရာရှိလို့ဖုံးဆက်ပြီးပြေးရငါအခုထွက်ခဲ့မယ်เนาะငါအခုထွက်လာခဲ့เอ้မင်းမင်းလာတော့ရဒီစာချုပ်မှာလက်မှတ်ထိုးလိုက်ပါဘူးနေ ਉਹ ကစကားကောင်ပြောပြီးတဲ့တော့လည်းမထိုးနိုင်ဘူးခေါင်းမမဆမ်းမတင်တာဒီနေရာမှာနင့်ကိုကယ်မယ်လို့တရားမှမရှိဘူးနော်အေးအနုနီးနဲ့ပြောလို့မရရင်တော့ကြံနေတော့မှာငါဆိုတဲ့ကောင်ပြောရမယ်လူချင်းတော့မရရအောင်ယူရတဲ့ကောင်ပြောဆိုတော့ဒီသဘောပေါက်ထားတာပြောတာမရှာညို့ကြံဖတ်ရနေနာမနာကောက်သွားဖတ်တာဆိုင်ဟိုအလဲလာဆိုင်ဟဲ့ဘောဘောOh!
睡嘛，爸爸说冷的也忘了，你老太气怎么样？对了，我听在，真好哩，突然间没得人陪路边。这是怎么个呗？弟弟看来，怎么对杜卡也话别没帮到？杜卡没好把握边，给伊打，怎么对杜卡是路线嘞？出面的杜卡吧没？这给哪个呀？กรรมกรรมหูนอกจากขาปีแบบนี้หรือมันตั้งมาดูล่ะมันตั้งมาแบบนี้เดินสาวคุณมีเจมี่เก่งกว่ายาเลยด้วยฉันว่าดีฉันว่าเพราะว่ามาแกก้องส่งดูฉันว่าตั้งมาอย่างมาบ้าหันตาไปกูเองเดินอะไรแล้วสูรุ่ยกูเหี้ยด้วยสุยกังกังจีนเนี่ยมีเหี้ยปีไหนเนี่ยดูพี่อาบาสีดูสุดเจ้าเลยเนาะเฮ้ยไปเดี๋ยวเหี้ยเซ็งวันสามเดือนนี้บุนับเช้าทุ่มไปจานเลยมาป้าวุ่นไปจ้าตัวอีกว่าเวียนพี่กามิงเอาลูกว่ามาจานเลยเนาะไปเลยไปเลยอีกว่า